အတိတ်ဘလောက်ကောင်းကောင်းကျွန်တော်အဟောင်းကိုလည်းမေ့လို့မရရတဲ့မှာအခုကျွန်တော်ဖျက်ပေးမယ်ရက်မီရဲ့နှုတ်တွေတာပူကလည်းနေရာယူထားတယ်ဒီနေ့တော့ဆက်နက်သေးဝင်းကျင်မှာရက်မီရဲ့နှုတ်တွေတာပူကလည်းဒီနေ့ဒီချိန်တည်းကိုရောင်းအောင်ကောင်းစီနေသေးပဲရောင်းအောင်ကောင်းနေတော့မယ်ဆိုတော့ဒီကောင်တွေကဘာလဲရောင်းအောင်ကောင်းလာဒီကောင်မှာဘာရဲ့အားသာချက်ရှိလို့ဒီကောင်ဒီနေ့ဒီချိန်တည်းရောင်းနေရလိုက်ပြောနော်ဒီကောင်မှာပါတဲ့စပက်လေးကိုကျွန်တော်အခုဗီဒီယိုဒီမှာအကျန်လေးပြောပြမယ်ဆိုတော့ဒီကောင်ရဲ့ screen size ကဘာ screen size ကတော့မိတာလဲ screen size က 6.67 inch ကိုတော့မိတာတယ် 6.67 inch ကိုတော့မိတာရဲ့ OLED display 6.8 inch ကလား 8.7 Dolby Vision ပါ냐အကုန်ပါပြီးတော့ဝန်တော့ဒီ half frame လေးပါတယ်အဲ့ပြင်ပုံမှာကိုဘာထက်ကောင်းသေးရလဲဆိုတော့ဒီကောင်မှာသုံးမိတာတဲ့ဒီ camera ကလည်းဒီကောင် triple camera လာတယ် triple camera မှာကိုSixty-four megapixel main camera, 8 megapixel ultra wide, 2 megapixel micro, ဘောနော်အရှိစပီကတော့ 20 megapixel, sorry အရှိစပီကတော့ 16 megapixel သုံးမိတာဆိုတော့ရုပ်ထွက်တွေပါရဲကောင်းနေမှာဗျာတော်တော်လေးကိုလာတယ်ကွယ်ကွင်ရဲ့ chipset က support ပေးတာဆိုတော့ရုပ်ထွက်တွေပါမလှမှာမပူနဲ့မပူနဲ့ performance မှာဥစားပေးတာဖြစ်တယ်ဒါ fingerprint ကတော့ side mount တဲ့ fingerprint ကိုသုံးရမယ် and this way fingerprint တွေပါရဲမဟုတ်တော့ဘူးနောက်ပြီးကျတော့ speaker ကတော့ steady speaker သုံးမိတာဒါထုံးစံနိုင်မယ်ဖုန်းတွေတော့မပါ steady speaker သုံးမိတာ AirPods မှာ battery 5000 alternate snake ကလည်း 69 watt တယ် okay အားလုံးသိကျင်နေဆိုတော့ဒီကောင်ရဲ့ CPU SoC ကဘယ် SoC သုံးမိတာလဲကွယ်ကွင်ရဲ့ snake က sample gen 2ဒီဒီနဝင်းမှာဘာကြောင့်ဒီကောင်ကရောင်းနေရလဲ DCPU ရောက်ဒီကောင်ကဒီလိုမျိုးရောင်းနေရတာပဲ Okay ဆိုတော့လက်ရှိဒီကောင်လေးက Zeno ကဆိုတော့ RAM က 16 memory က 256K နဲ့လက်ရှိဈေးကတော့ 73,600 နဲ့ကိုရောင်းဈေးကတော့အပြောင်းလဲရှိရဲဒီကောင်လေးကျွန်တော်စီမှာရောင်းနေတာ China version China version ဆိုပေမဲ့ basic ကိုပဲပါပြီးသား Google Play Store Gmail Email ပါ냐အကုန်သုံးလို့ရတယ်အဲဒါဆို China က China ဆိုပေမဲ့အဲဒီမလားဟိုတိရုပ်စာကြီးပဲအမြဲတမ်းတစ်ချိန်ကြီးတက်နေမှာမဟုတ်ဘူးအကုန်လုံးဖျက်လို့ရတယ်ဒီကောင်လေးဝယ်ရဖြစ်နေဆိုတော့ကျွန်တော်ရဲ့ရန်ကုန်ဝိုင်းဆိုကြောက်တာပင်းဆိုင်ကိုအခုပဲလိုက်ဖို့ဖိတ်ခေါ်လိုက်ပါတယ်